ထောက်ဆာခံခဲ့ရရတဲ့အတိုက်ခံခေါဆောင်ခါလီဒာဆီယာကိုပြန်လွတ်ပေးရတဲ့တရားမျှတရေးအေကောက်ပေါ်ရေးကျင်မာပေဖို့ဘင်္ဂလားဒေ့ရှ်နိုင်ငံကမှဖေဖိုင်လာဆန်နီယာတွေကလူထောင်ပေါင်းများစွာဟာဆန္ဒပြတောင်းဆိုခဲ့ကြရတဲ့လို့ AFP သတင်းအေရသိရပါဗွေကြီးချုပ်အဖြစ်နှစ်ကြိမ်တာဝန်ထမ်းဆောင်ဖို့တဲ့အတိုက်ခံခေါဆောင်ဆီယာဟာအဂရိတ်လိုက်စားမှုစွဲချက်နဲ့ပြစ်ခဲ့တဲ့ရဲတပ်ဖွဲ့အတွင်းကထောက်နံ၅နှစ်ပြစ်ဒဏ်ချမှတ်ခံခဲ့ရပါဗင်္ဂလားဒေ့ရှ်အမျိုးသားရေးပါတီ BNP ရဲ့ခေါဆောင်ဖြစ်တဲ့ဆီယာဟာ၎င်းရဲ့ပြစ်ဒဏ်အတွက်အယူခံဝယ်မယ်လို့မြေ လေရပေးမဲ့တူမရဲ့ပြည်တံဟာလာမိတ်ဒီဇမလာအတွက်မှကျမပြလုပ်ဖို့ရှိတဲ့အထွေရီရေကောက်ပွဲမှာပါဝင်ရှင်ပြိုင်ဖို့ထိခိုက်မှုဖြစ်လာနိုင်ပွဲရာရှိတယ်လို့သတင်းမှာတုံသက်အီးသားထားပါရယ်ဘီအမ်ပီပါတီအားထောက်ခံတဲ့တက်ကြွလှှရှားသူထောက်မောင်းများစွာဟောင်းဘင်္ဂလားဒေ့ရှ်နိုင်ငံရဲ့မျိုးများတလွားမှာထိတက်ဆန္ဒပြနေကြပြီဇီယာကိုဒါကာမြို့ရှိအကျဉ်းထောင်မှာချင်းချင်းလှုပ်ပေးဖို့တောင်းဆိုနေကြတယ်လို့သိရပါရယ်အသက်92နှစ်အရွယ်ရှိပြီဖြစ်တဲ့အတိုင်းခံခေါင်းဆောင်ဇီယာဟာအကျဉ်းပြက်ချဆားမှုနဲ့အကျဉ်းဖမ်းမှုများအပောင်း ရဇဝစ်ချောဖောက်မှုပေါင်းအများအပြားနဲ့ဆွဲချက်တင်ခံထားရတာလည်းဖြစ်ပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံရဲ့ဝင်ကြီးကျောက်ဟောင်းတအုပ်လည်းဖြစ်တဲ့ဇီယာကတော့အဲ့ဒီဆွဲဆွဲချက်အားလုံးကိုညှဉ်းဆိုးထားခဲ့ပဲဒီဆွဲဆွဲချက်တွေဟာလက်ရှိဝင်ကြီးကျောက်ရှိတ်ခါစီနာရဲ့နိုင်ငံရေးကစားကွက်တွေဖြစ်တယ်လို့ပြည်တင်ထားခဲ့ပါတယ်။ခါလီဒာဇီယာဟာဘင်္ဂလားဒေ့ရှ်ဝင်ကြီးကျောက်အဖြစ်1992ခုနှစ်မှ1996ခုနှစ်အထိနောက်တစ်ခါ2001ခုနှစ်မှ2006ခုနှစ်အထိတာဝန်ထမ်းဆောင်ခဲ့ဘူးတယ်လို့လည်းသိရပါတယ်။